regulation နဲ့ပဇွန်ကော်ပြန်းကြော်လေးလှူစားကြမယ်တကယ်မိုက်တယ်ပဇွန်ကော်ပြန်းဆိုတော့လေသူကကော်ပြန်းထဲမှာနူးညံ့ဆုံးဖြစ်တာပေါ့နော်တကယ်စားလို့ကောင်းမှာပါအဲကြောင့်ကျွန်တော်တင်ဆက်ပေးတာဖြစ်တယ်ပဇွန်တွေကတေချာတန်ရှင်းလုပ်ပါရပါမယ်နော်ဟုတ်ပြီသူကမုံလာဥဏီပါမယ်အဲ့တော့အချိုအစိမ့်ဓာတ်လေးပါမှာပေါ့နော်မုံလာဥဏီရဲ့အချိုဓာတ်လေးနဲ့ပဇွန်ရဲ့အစိမ့်ဓာတ်လေးနဲ့စိုးပါဦးဒါတေးဦးနေနဲ့တေးဦးနေနဲ့ပါမယ်မုံလာဥဏီပါမယ်ပဇွန်ပါမယ်အဲတိုးနေနေကြမှုေးတာပေါ့နော်တက်သွန်ပြူပါမယ်တက်သွန်ပြူလည်းနုနုစင်းမယ်လေဟုတ်တယ်တက်သွန်ပြူနုနုစင်းတာရယ်မုံတော်ဦးနေနုနုစင်းတာအပြည့်တက်သွန်နေပါမယ်ဟုတ်ပြီတက်သွန်နေတဲ့နုနုစင်းတာရယ်ဝဇွန်ကြိုးရရညကြီးထုတ်တယ်ဗျာနော်ဓာတ်နဲ့ခွဲပြီးထုတ်တယ်လည်းရရယ်နော်ဒီတိုင်းဟိုတောကြထုတ်ရင်ဆွထုတ်ရရယ်ဗျာနော်ဝဇွန်အဲတုံးလေးတုံးလေးဆိုနှုတ်နှုတ်ဆင်းလိုက်တာပိုကောင်းမယ်ထင်တယ်ကျွန်တော်စိတ်ထင်ရလေအဲ့ဒါမှပိုပြီးစားလို့နှုတ်နှုတ်ဆင်းမယ်ထင်အဲ့ဆင်းနှုတ်ဆင်းမယ်သူလွယ်သွားအောင်လို့အရင်ဆုံးတုံးလေးတုံးလိုက်တာပါနော်ပြီးတော့မှနှုတ်နှုတ်ဆင်းတော့ပိုလွယ်သွားပေါ့အဲ့တော့အရင်နူးနူးညံ့ညံ့လေးနဲ့စားလို့ကောင်းမှတေးကြတယ်ဗျအဲ့တော့ရောမယ်ကိုတော့အဲဟုတ်ပြီပဇွန်ပဇွန်ရဲ့အသားရရောတယ်ပြီးတော့ကိုနဲ့စက်သွန်ဖြူနီတရုတ်နဲ့နန်မုံလာဦးနီစားထည့်လိုက်ပြီးငရုတ်ကောင်းထည့်လိုက်ပြီဟုတ်ပြီ cheese တွေထည့်ထည့်လိုက်တယ်နော် cheese တွေချစ်ပြီးထည့်လိုက်တယ်ဟုတ်ပြီကြုတ်လုံးဖောက်ထည့်လိုက်တယ်။အဲကြုတ်နှလုံးနော်ကြုတ်ဖောက်ထည့်တယ်။အဲ့တော့ချီစီရက်ဓာတ်ပါမယ်။ရတာပိုင်းကတော့စားပဲပါမယ်။အချိုထွက်ထွက်ကတော့သူကပဇွန်နဲ့မုံနာဦးနီတို့ပြီးတော့ချစ်သွွန်နီတို့ဘာပါတဲ့ခါကျတော့လေအစီအပြေမှာ။ကော်ပြန်းဖတ်တယ်ကိုထည့်လိုက်ပါဆို။အေးမေပါ။သူလိုက်တဲ့ပုံစံလေးရလေ။ဟိုတက်တက်ရဲ့လေနော်။ကော်ပြန်းလိုက်နီးလေးပါဒီထဲမှာကြည့်လို့ရတာပေါ့နော်။တက်တက်ရဲ့လေးပဲလိုက်တာ။ပြီးတော့အဲသူ့ကိုကြော်မယ်ဆိုရင်လည်းသတိထားပဲ။သူကမီဒီယံဟိတ်တန်မှာရမှာ။ဟိုမီးကိုလေအလဲလက်လေးတော့မရမှာပြအရန်ပြင်းသွားရင်လေသူကအတူဝမသူပြီးတော့အရန်ပြော့သွားရင်လည်းစီဝတ်သွားမှာပြအဲ့ဒါနဲ့သတိထားပါစီလေးနည်းနည်းမဆူတဆူလေးနဲ့မှထဲမှာဆင်းနေမှာနော်ဟိုစားကျင်စရာလေးဖြစ်သွားပြီးမိုက်တယ်ဒါကလွယ်လွယ်ကူကူလေးနော်အိမ်မှာလှူစားလို့ရတယ်တကယ်စားကျင်စရာလေးပါကျေးဇူးအများကြီးတင်ပါရခင်ဗျာ